ဆရာဝန်မွေးထုတ်ရေးကဏ္ဍပြုပြင်ပြောင်းလဲမှုတွေကိုစတင်တဲ့ဆေးဘက်ဆိုင်ရာတမကတွေကိုတောင်ကိုရီးယားတမဒရွန်ဆူယောင်ကဧပြီလ၁ရက်တနင်္လာနေ့မှာပြစ်တင်ဝေဖန်လိုက်ပြီးတလားကျော်ရှိလာပြီဖြစ်တဲ့ဆရာဝန်တွေရဲ့သပိတ်မှောက်တောင်းဆိုမှုတွေကိုအစိုးရကလက်ရောမှာမဟုတ်ကြောင်းပြောကြားလိုက်ပါတယ်အစိုးပြုထားတဲ့လေ့ကျင့်ရေးပြုပြင်ပြောင်းလဲမှုတွေကိုစတင်တဲ့အနေနဲ့ဖေဖော်ဝါရီလ20ရက်နေ့ကစပြီးဆေးရုံတွေမှာအရေးကြီးတဲ့ခွဲစိတ်ကုသမှုတွေဝန်ဆောင်မှုမပေးနိုင်တော့လောက်အောင်ထောင်ထဲချတဲ့အလုပ်တင်ဆရာဝန်တွေရဲ့တပိတ်မောက်ဖိအားပေးခဲ့ပေမဲ့အစိုးရဘက်ကလက်ရောမှုမရှိတဲ့အပြင်ဆရာဝန်တွေကိုတရားစွဲဆိုသွားဖို့ချိန်ချောက်ခဲ့ပါတယ်ဆေးဝန်တန်းလိုအပ်ချက်ကိုဖြည့်ဆည်းဖို့နဲ့တက်ကြီးရွယ်အိုများလာတဲ့လူအဖွဲ့အစည်းကိုကျန်းမာရေးစောင့်ရှောက်မှုပေးနိုင်ဖို့အတွက်လာမယ့်နှစ်ကစပြီးဆေးကျောင်းသားအရေအတွက်2000တိုးမြင့်ခေါ်ယူဖို့အစိုးရရဲ့အစီအစဉ်ဟာဝန်ဆောင်မှုအရေးအသွေးပြတ်ပြားသွားစေလိမ့်မယ်လို့ဆရာဝန်တွေကယူဆထားပါတယ်။2000ဆိုတဲ့အရေးအတွက်ကကြမ်းမ်းတက်မှတ်လိုက်တာမဟုတ်ပဲသက်ဆိုင်ရာစည်းရင်းအင်းနဲ့သုတေသနပြုချက်တွေကိုသုံးသပ်ပြီးလက်ရှိနဲ့အနာဂတ်ဆေးဘက်ဆိုင်ရာအခြေအနေတွေကိုခြုံငုံမိအောင်တက်မှတ်လိုက်တာဖြစ်တယ်လို့ရွန်ဆူယောင်းကရုတ်တံမိန်ခေါ်မှာပြောကြားခဲ့ပါတယ်။